American အစိုးရလုပ်ငန်းတွေထပ်မံမရက်ဆိုင်ရေးညှိနှိုင်းနေတဲ့ပါတီနှစ်ဖက်စလုံးကအမတ်တွေအကြားအစိုးရအသုံးစရေးကိစ္စမူအဖြစ်သဘောတူညီချက်ရသွားပြီလို့တင်းနှင်းလာနေညာကပြောပါရယ်သဘောတူညီချက်အသေးစိတ်ကိုပါတီကြီးနှစ်ခုကကိုယ်စားလှယ်လူသိရှင်ကြားထုတ်မပြောသေးပါဘူးသမ္မတဒေါ်နယ်ထရမ့်ကတော့သူတောင်းဆိုတဲ့နေဆက်တတိုင်းကာကြီးအသုံးစိတ်ကိုအတိမပြုတ်ဘူးဆိုရင်သမ္မတရဲ့လုတ်ပိုင်ခွင့်အရနိုင်ငံတော်အရေးပေါ်အခြေအနေကြီးညာမယ်လို့ပြောဆိုထားတာပါမိုက်ကယ်ဘိုမန်သတင်းပေးပို့ခြင်းနဲ့အတူကိုသိန်းထိုက်ပြောပြကိုသိန်းထိုက်ဦးပြောပြပေးပါလိမ့်မယ်ရှင် Where walls go up, illegal crossings go way, way. နိုင်ငံအတွင်းတရားမဝင်ဖြတ်ကျော်ဝင်ရောက်မှုတွေကိုနိုင်နေမှုတတိုင်းမဖြစ်မနေတည်ဆောက်ရမယ်ဆိုပြီးသမ္မတဒေါ်နယ်ထရမ့်ကပြောနေပါတယ်။တချိန်တည်းမှာအောက်လွတ်တော်ဥက္ကဋ္ဌနန်စီပလိုစီဘက်ကလည်းအလျှော့မပေးပါဘူး။ဥပဒေကြမ်းထဲမှာတတိုင်းကာရေးအတွက်ပတ်စံလုံးဝထည့်မထားပါဘူး။လာမယ့်တောက်ကြနေ့ဆိုရင်အစိုးရဗန္နာရေးအသုံးစိတ်နောက်တစ်ချိန်တက်တန်းကုံဆုံးတော့မှာပါ။ညှိနှိုင်းလို့မရဘူးဆိုရင်သူ့ရဲ့လုပ်ပိုင်ခွင့်အရာလွှတ်တော်ရဲ့သဘောတူညီချက်မယူဘဲနိုင်ငံတော်အရေးပေါ်အခြေအနေကြီးညာမယ်ဆိုပြီးသမ္မတဒေါ်နယ်ထရမ့်ပြောဆိုနေပါတယ်ဒီမိုကရက်ခေါင်းဆောင်ထက်လွှတ်တော်အမတ်ချက်ရှမာကတော့အရေးပေါ်အခြေအနေကြီးညာဖို့ဆိုတာအမျှော်အမြင်ရှိရှိလုပ်တဲ့လုပ်ရမဟုတ်ဘူးလို့မြင်တဲ့အကြောင်းအခုလိုတုံ့ပြန်ပါတယ်အရေးပေါ်အခြေအနေဆိုတာကိုပြဿနာရှိနေတဲ့အချိန်တွေမှာသာသမ္မတအနေနဲ့ကြောင်းဝင်ဆုံးဖြတ်တာပါဆိုရလုပ်ငန်းတွေရပ်မပစ်ချင်ဘူးနိုင်ငံတော်အရေးပေါ်အခြေအနေကြီးညာတာမျိုးလည်းမလုပ်ချင်ဘူးဆိုရင်ဒီကိစ္စကိုဆွန့်လွတ်လိုက်ပါလို့ပဲသမ္မတကိုကျွန်တော်အကြံပေးချင်ပါတယ်ဒီမိုကရက်ဘက်ကဒီလိုပြောဆိုချက်ကိုမစ်စ်မက်ကော်နဲလိုလိုဝါရင်ရီပပ်ဘလစ်ကန်ခေါင်းဆောင်တွေကလက်မခံပါဘူးအရင်ကနိုင်ငံတော်အရေးပေါ်ကြီးညာခဲ့တာတွေမှာသဘောကျလဲမှုတွေမရှိခဲ့ပါဘူးဒီတစ်ချိန်ကြီးညာမယ်ဆိုရင်လည်းလက်မခံစရာမရှိဘူးဆိုတာသိကြပါတယ်သမ္မတဒေါ်နယ်ထရမ့်ကတော့ဒီတိုင်းကိုမဖြစ်ဖြစ်တဲ့နည်းနဲ့စောင့်မယ်ဆိုပြီး Twitter ကနေခိုင်မာရေးပါတယ်ဂျော့ဂျ်ဝါရှင်တန်တက္ကသိုလ်ဥပဒေရေးရာဘာမော့ကပေါ့ရှ်ရစ်ဘာမန်ကတော့သီအိုရီရတော့သမ္မတရဲ့ရေးပေါ်အခြေအနေကြီးညာခွင့်ဆိုတာမင်းကွန်းထုတ်စရာမရှိပါဘူးဆိုပြီးအခုလိုပြောပါတယ် It turns out that the ပြည်တော်စုအစိုးရပြဋ္ဌာန်းထားတဲ့ဥပဒေတွေမှာသမ္မတဘက်ကနိုင်ငံတော်ရေးပေါ်အခြေအနေကြီးညာနိုင်တဲ့အကြောင်းအရာတွေတော်တော်များများထည့်ထားပါတယ်ဒါပေမဲ့လည်းကြီးညာမယ်ဆိုရင်အခြေအနေကမဖြစ်မနေသိက္ခာအရေးတကြီးလောက်ရမယ်အခြေအနေမျိုးဖြစ်ဖို့လိုတယ်ဆိုပြီးသူကပြောဆိုတာပါ A true crisisCould be a natural disaster. အခြေအနေတကယ်အကျက်တဲဆိုတာကတဘာဝဘေးအန္တရာယ်ကြတာမျိုးလည်းဖြစ်နိုင်တယ်။ပြည်ပနိုင်ငံတစ်ခုခုကကျူးကျော်တာမျိုးတစ်ခုခုပါ။လွှတ်တော်ကအချိန်မီအစည်းအဝေးထိုင်ပြီးမဆုံးဖြတ်နိုင်သေးခင်မှာသမ္မတကသူ့ရဲ့အုပ်ချုပ်ပိုင်ခွင့်အရာချက်ချင်းတုံ့ပြန်ဖို့လိုတဲ့အတွက်အရေးပေါ်အခြေအနေကြီးညာခွင့်ရှိပါတယ်။နိုင်ငံတော်အရေးပေါ်အခြေအနေကြီးညာမယ်ဆိုတဲ့သမ္မတရဲ့ပြောဆိုချက်နဲ့ပတ်သက်ပြီးအငင်းပွားမှုတွေရှိနေချိန်မှာပဲတက်ဆက်ပြည်နယ်နယ်ခြားမြို့ဖြစ်တဲ့အယ်ပါဆိုမြို့ကိုသမ္မတထရမ့်မနေ့ကသွားရောက်တာပါခီးစဉ်တွေမှာပဲနေဆက်တတိုင်းမဖြစ်မနေကာယံရေးကိစ္စတွေကိုသမ္မတထရမ့်ကပြောဆိုပါတယ်ဒီလိုသွားရောက်ချိန်မှာပဲအစိုးရလုပ်ငန်းတွေရပ်ဆိုင်မသွားအောင်နေဆက်လုံခြုံရေးနဲ့ပတ်သက်ပြီးပါတီကြီးနေရာကြားမူအားဖြင့်သဘောတူညီချက်ရသွားပြီဆိုတဲ့သတင်းထွက်ပေါ်လာတာပါဒီသဘောတူညီချက်ကိုသမ္မတထရမ့်လက်ခံလိမ့်မယ်ဆိုပြီးလွှတ်တော်အမတ်တွေကတော့မျှော်လင့်နေစေဖြစ်ကြောင်းပါခင်ဗျာ